အားလုံးပဲမင်္ဂလာပါ။နားဆင်မှာ podcast ကနေပြန်လည်ကြိုဆိုလိုက်ပါရစေ။ဒီတစ်ခါဝင်မြပေးလို့တဲ့ podcast လေးမှာတော့2023ရဲ့ပထမဦးဆုံး podcast လေးဖြစ်တဲ့အတွက်မင်္ဂလာရှိတဲ့အကြောင်းအရာလေးနဲ့စတင်ခြင်းနဲ့ပေါ့နော်။အဲ့တော့ဒီနေ့မှာကျွန်မကဒီစေတနာဆိုတဲ့အကြောင်းအရာလေးကိုဆွေးနွေးသွားခြင်းပါတယ်။ဟိုစေတနာကိုအင်္ဂလိပ်လိုပြန်မယ်ဆိုတော့3-4မျိုးရှိတယ်။ဒါပေမဲ့ဒီနေ့မှာတော့ကျွန်မက good intention ဆိုတဲ့အသုံးအနှုန်းလေးနဲ့ပဲအဓိကပြောသွားခြင်းနဲ့ပေါ့နော်။အဲ့တော့စေတနာဆိုတာဘာလဲ။ဒါအင်္ဂလိပ်လိုပြန်မယ်ဆိုတာ good intention ဆိုရှင်းတယ်ပေါ့နော်။ကျမတို့ကရည်ရွယ်ချက်ကောင်းတစ်ခုခုစိတ်စေတနာဟိုကောင်းစေခြင်းနဲ့စိတ်ထားလေးနဲ့ကိုကလှုပ်လိုက်တာမျိုးပေါ့နော်။ကောင်းစေခြင်းနဲ့ဆိုတဲ့ရည်ရွယ်ချက်လေးနဲ့လှုပ်လိုက်တာမျိုးအဲ့ဒါကိုကျမတို့ကစေတနာလို့ခေါ်ပါတယ်။အဲ့တော့စေတနာဆိုလို့ရှိရင်ကျမတို့ကလေးပြောကြတယ်လူတိုင်းကိုစေတနာမထားသင့်ဘူးလို့စေတနာကဝေဒနာဖြစ်တယ်လို့ဒါကြားနေကြရတဲ့ဟိုစကားလုံးတွေပေါ့နော်။အဲ့တော့ဘာကြောင့်အဲ့လိုပြောကြရလဲဆိုတော့ကျမတို့ကစေတနာဆိုတာခုနကပြောလို့ရည်ရွယ်ချက်ကောင်းတဲ့အရာတစ်ခုဖြစ်တယ်။ကောင်းစေခြင်းနဲ့စိတ်နဲ့ပြုလုပ်တဲ့အရာဖြစ်တယ်။ဒါကြောင့်မို့လို့ကျမတို့ကဘယ်ဟာကောင်းလဲဘယ်ဟာကဆိုးလဲဆိုတာခွဲခြားသိဖို့ညံလို့တယ်။အဲ့ဒီအတွက်ကြောင့်စေတနာသည်ညံတဲ့ရှင်မှုလို့ရပေါ့နော်။တခါတည်းမှာကျမတို့ကကိုလှုပ်လိုက်တဲ့အလုပ်ကကိုကတော့စေတနာနဲ့လှုပ်လိုက်တယ်။ဒါပေမဲ့တစုံတစ်ယောက်အတွက်ဓာတ်ရိုက်တော်လကောင်ညာတော့အဖြစ်ကြတော့တွယ်ဝိုက်ပြီးတော့ကိုမသိလိုက်ဖဲနဲ့ထိခိုက်သွားစီတာမျိုးဖြစ်တတ်တယ်။အဲ့လိုမျိုးအခြေအနေတွေမှာကိုကစေတနာလို့ခေါ်ဖို့ကအရင်ကြီးမအပ်ဆက်တာမျိုးလည်းဖြစ်နိုင်တာပေါ့နော်။ဒါကြောင့်မို့လို့စေတနာဆိုတာဉာဏ်နဲ့ရှင်ပြီးလှုပ်ဖို့လိုပါတယ်ဉာဏ်နဲ့ရှင်ပြီးထားဖို့လိုတယ်ကိုလှုပ်လိုက်တာကြောင့်တစုံတရာကိုစေတနာနဲ့လှုပ်လိုက်တယ်ဒါပေမဲ့အဲ့ဒီအရာကြောင့်တစုံတယောက်ထိခိုက်သွားတယ်ဆိုရင်ဒါစေတနာလို့ခေါ်ဖို့ခတ်တာပေါ့နော်နောက်တစ်ခုကကျတော့ကျမတို့ကမကောင်းတဲ့အလုပ်တွေမှာသွားပြီးစေတနာထားလို့မရပါဘူးစေတနာလို့လည်းပြောလို့မရဘာဖြစ်လို့လဲဆိုတော့စေတနာဆိုတဲ့အထိတ်ဘယ်ကရည်ရွယ်ချက်ကောင်းဖြစ်တဲ့အတွက်ကြောင့်ကိုကမကောင်းတဲ့အလုပ်တစ်ခုခုကိုစေတနာထားလုပ်ပြီးလိုက်တယ်ဆိုတာမျိုးကဘလို့မှမဖြစ်နိုင်ဘူးဘလို့မှစေတနာလို့ခေါ်လို့မရဘူးပေါ့နော်ဒါကြောင့်မို့လို့စေတနာသည်ဉာဏ်နဲ့ရှင်ဖို့လိုတယ်စပြီးလုံလိုက်တဲ့စိတ်စေတနာကောင်းလေးနဲ့လုံလိုက်တဲ့အရာကအဆုံးအသတ်မှာဒါတစုံတစ်ယောက်အရာတစ်ခုခုကိုဒါကောင်းသွားစေဖို့ဘသူ့အောင်မှလည်းမထိခိုက်ဖို့ဆိုတဲ့ဉာဏ်နဲ့ရှင်ပြီးတော့လာမှဒါစေတနာလို့ခေါ်နိုင်မယ်ပေါ့နော်အားကြောင့်ထပ်ပြီးတော့ repeat ထပ်လုပ်ရမယ်ဆိုရင်စေတနာသည်ဉာဏ်နဲ့ရှင်ဖို့လိုပါတယ်။အဲ့တော့ဒုတိယတစ်စိတ်ကျွန်မဆက်ပြီးပြောချင်တာကစေတနာထားပြီးသွားပြီစေတနာနဲ့ကိုကဉာဏ်နဲ့ရှင်ပြီးလုပ်ပြီးသွားပြီ။ဒါပေမဲ့ကိုကလုပ်ပြီးလိုက်ပေမဲ့ကိုကိုအတိမတ်မပြူတာကိုကိုဒါလိုအပ်တဲ့ချိန်မှာပဲဖြစ်ဖြစ်ကိုကိုဒီလိုမျိုးကိုလုပ်ပြီးလိုက်တဲ့အရာအတွက်တခုခု response မလာတဲ့အခါမှာတုံ့ပြန်မလာတဲ့အခါမှာပေါ့နော်လူတွေကခံစားကြရတယ်ပြီးရင်စေတနာနဲ့မတန်ဘူးဒါငါသာလုပ်ပေးခဲ့တာငါ့ကိုကြတော့ဘလို့ဆိုတာမျိုးဒါကျမတို့လူသားတွေဖြစ်တဲ့အတွက်ဒါကတော့ခံစားကြရတာပဲဒါပေမဲ့အဲ့ဒါဒီကောင်းလားဆိုးလားဆိုတာကျမတို့ဝေဖန်ချစ်ချင်းမို့လဲလို့ရပေါ့နော်မဖြစ်လို့လဲဆိုတော့ကိုကအစတည်းကစိတ်စေတနာကောင်းလေးနဲ့ထားခဲ့တာလीနော်အခုကြတော့ကိုကကိုပြန်လုပ်မပေးဘူးကိုကဒါအတိမမပြုတ်ဘူးဆိုတာကြောင့်ကိုကစိတ်ခုသွားပြီဆိုလို့ရှိရင်ကိုရဲ့စိတ်စေတနာအဖြူရောင်လေးကကိုဘာသာကိုအယောင်ပြန်ဆိုးသလိုဖြစ်သွားတယ်ပေါ့နော်။နှမျောဖို့ခောင်းတယ်လို့ကျမမြင်တယ်။ဒါကြောင့်မို့လို့စေတနာတစ်ခုထားလိုက်မယ်ဆိုလို့ရှိရင်စိတ်ကိုအပြတ်ဖြတ်ပြီးတော့လှုပ်ပေးလိုက်တာအကောင်းဆုံးလို့ကျမကဟိုအကြံပြုလို့လည်းပေါ့နော်။ဒါမှသာကိုရဲ့စိတ်စေတနာဖြူဖြူလေးကအဖြူအတိုင်းပဲကြံမှာပေါ့နော်။အဲ့တော့ဟိုဒါလေးတွေပေါ့နော်ကျွန်မဥပမာလေးနေလဲနည်းနည်းပြောပြခြင်းနဲ့ကိုတွေ့ဥပမာလေးတွေပေါ့နော်ဒါဘာလို့ဆိုဒီအကြောင်းအရာတွေဒီအားလုံးနဲ့စိမ့်တဲ့အကြောင်းအရာတွေမဟုတ်ဘူး family ဖြစ်ပြီးသားဆိုတော့ကျွန်မဥပမာလေးနဲ့ဆွေးနွေးတဲ့အခါမှာတောင်တဲ့တရားဟိုအတွေ့အကြုံလေးဝင်ပြတဲ့သဘောပေါ့နော်အဲ့တော့ကျွန်မကိုယ်တိုင်လည်းအရင်တော့ဆိုဒါဝန်ထမ်းဘဝပေါ့နော်အဲ့တော့ငယ်စဉ်ဒီဆယ်ကျော်သက်ရွယ်လောက်ကနေစပြီးတော့ဒါအသက်20ကျော်လေးမှာဆိုလို့ရှိရင်ဒါလူတွေကအကုန်လုံး energy အပြည့်နေလीနော်အလုပ်တွေကိုလုပ်ချင်တယ်အကောင်းဆုံးလုပ်ပေးကြတာလीညားတယ်ဒါပေမဲ့အဲ့ဒီအချိန်မှာကိုလှုပ်တဲ့အရာတွေကအတိမအပြုမခင်အရာတွေလည်းအများဆုံးရှိကြလိမ့်မယ်ထင်တယ်။အဲ့ဒီခါမှာငါလှုပ်ပေးသလောက်ငါကမရဘူးဆိုတာမျိုးကြီးလည်းခံစားရတယ်။ကျမကိုယ်တိုင်လည်းဒါဝန်ထမ်းဘဝမှာဟိုဖြတ်တန်းခဲ့ရတဲ့အခါအဲ့လိုမျိုးခဏခဏကြုံရတယ်ပေါ့နော်။ကိုကစေတနာထားပြီးလှုပ်ပေးလိုက်ပေမဲ့ကိုကိုအတိမမပြုဘူး။
ကိုကြောင့်ကောင်းသွားတယ်ဆိုပေမဲ့ကို့အေးတယူမဆက်ဆံနေဘူးကို့ကိုဒါအေးတယူဒါချီးမိုးမနေဘူးပေါ့နော်အဲ့လိုမျိုးတဲ့ခါမှာဆိုစိတ်ထဲနည်းနည်းတော့ဟိုနှစ်ပြောတာဟိုဘယ်လိုပြောလဲဝန်းနေတာပေါ့နော်အဲ့လိုမျိုးလေးတွေအဲဖြစ်ကြဖြစ်ခဲ့ရဘူးတဲ့ပြီးတော့တချို့ဆိုလို့ရှိရင်ဒါအဲ့လိုမျိုးအတိမတ်မပြုတ်နေမဟုတ်ဖဲနဲ့စေတနာကိုစော်ကားတယ်ပေါ့စေတနာကိုဝေဒနာဖြစ်တယ်ဆိုတဲ့ဖြစ်ပြက်တွေအတွေ့အကြုံတွေလဲကျွန်မကိုယ်တိုင်ခံစားခဲ့ရဘူးတဲ့အဲ့ဒီခါမှာဟိုကိုကတော့လှုပ်ပေးလိုက်တာပဲကိုလှုပ်ပေးတာမကောင်းလို့လည်းမဟုတ်ဘူးဒါပေမဲ့တမင်တတကိုဒါအပြည့်ရှာတဲ့မျိုးဆိုတာမျိုးရှိကြတာပဲပေါ့နော်ဟို positive thinking လို့ပြောတိုင်းလူတိုင်းကလူကောင်းကြီးပဲလို့တော့ကျမတို့ပြောလို့မရဘူးလေနော်ဘာဖြစ်လို့လဲဆိုတော့ဟိုလူမျိုးမျိုးစိတ်ထွေထွေကိုသူလူတိုင်းမှာကောင်းတဲ့ချက်ကိုဆိုးတဲ့ချက်ကိုရှိတဲ့အတွက်ခါတလေကိုယ့်ကိုယ်မှမုန်းနေတာမျိုးလည်းဖြစ်နေနိုင်တာပဲလေနော်ဒါသူ့စိတ်နဲ့သူ့ကိုဖြစ်တာဟုတ်အဲ့တော့အဲ့လိုအခြေအနေမျိုးတွေမှာလူတိုင်းကဒါကြုံတွေ့ဘူးမှာပဲအဲ့လိုမျိုးဖြစ်ကြတဲ့အခါမျိုးမှာဆိုရင်ဝမ်းနေရတယ်ပေါ့အဲငါးလှုပ်ပေးလိုက်တာပဲဒါပေမဲ့ငါ့ကိုပဲပြေရှာနေတယ်ဆိုတဲ့စိတ်မျိုးကျွန်မကိုယ်တိုင်လည်းဒါဖြစ်ခဲ့မှုတယ်ငယ်လဲငယ်သေးတဲ့အခါမှာပို့ခံစားရတာပေါ့နော်အတွေ့အကြုံတွေကနေတော့အဲဒါမျိုးခံစားပြီးဆိုအကြီးပဲကိုယ်အတွက်ထိခိုက်ရတာပေါ့အဲ့လိုအချိန်ဒီမှာလူငယ်ဘဝလည်းဖြစ်တော့ကိုကကိုယ့်ပေါ်မကောင်းရင်ပြတ်မကောင်းလိုက်ရင်ဆိုတဲ့စိတ်မျိုးတွေမွေးခဲ့မှုတယ်ဟိုနည်းနည်းပေါ်လာမှုတယ်ပေါ့နော်သူဒီလောက်ငါ့ကိုပြောနေတာပဲငါတော့ကောင်းအောင်လှုပ်ပေးလဲကျေးဇူးမှမတင်တာပဲဖြစ်တယ်လို့လုပ်ပေးလိုက်မယ်ငါတော့တတ်တာသေးတယ်ဆိုတာမျိုးဟိုစိတ်ကပေါ်ပေါက်ဖူးတယ်ဒါပေမဲ့တကယ်တမ်းကျတော့ပြန်စစ်သားတဲ့အခါမှာအဲ့လိုလှုပ်လိုက်ချင်းသည်ဟိုကိုကိုကိုမလေးစားရကြတယ်ကိုကိုကိုတစ္ဆာဖောက်ရကြတယ်ပေါ့နော်ကိုကိုကိုစေတနာမထားရကြတယ်လို့ကျွန်မမြင်တယ်အဓိကကိုအလုပ်ကိုကိုစေတနာမထားရကြသွားတာပေါ့နော်ကိုရဲ့ good intention လေးကပျောက်သွားတယ်။ကောင်းစေချင်တယ်ဆိုတဲ့အရာနဲ့မလာတော့ဘူး။စင်ဖြစ်တယ်လို့လုပ်ပေးလိုက်ပဲဘလို့ပြောပြောသူကအဖြစ်ရှာနေမဲ့ဟာပဲကိုဘလို့ပြောပြောအကောင်းလုပ်ပေးမှအကောင်းပြောမှမဟုတ်တာ။ပြီးတော့ကိုဘလောက်ကောင်းအောင်လုပ်လို့ကိုရှိဘာမှအကျိုးတရားမှမရှိတဲ့ဟာဖြစ်တယ်လို့ပဲလုပ်လိုက်မှာပေါ့ဆိုတဲ့စိတ်မျိုးတွေဖြစ်လာတဲ့အခါမှာကိုမကစေတနာဆိုတာဒီလုပ်ပေါ်စေတနာဒီလုပ်ပေါ် good intention ဆိုတာလုံးဝပျောက်သွားနိုင်တယ်။ပေါ့နော်။အဲ့လိုမျိုးပြန်စစ်စားတဲ့အခါမှာအဲကျွန်မဒါဟာမှန်မနေဘူးဆိုတာမျိုးကျမလက်ခံခဲ့တယ်အဲ့ဒါကြောင့်အဲ့လိုမျိုးတွေဆက်ပြီးကြုံလာပေမဲ့ကျမတတ်နိုင်တယ်လို့အဲ့လိုဖြစ်လာတိုင်းမှာကိုယ်စိတ်ကိုယ်ကိုပြန်ထိန်းတယ်ဒါကဟိုအများကြီးခံစားနေဖို့မလိုဘူးကိုယ့်လုပ်ကိုပဲအာရုံစိုက်သူများကောင်းတာဆိုးတာပြောတာဒီကိုယ့်ဘက်ကမားနေပြင်ဖို့လိုတယ်မဟုတ်ဘူးဆိုရင်တော့ကိုကကိုလုပ်တဲ့အလုပ်ကိုကိုလုပ်တဲ့နှုံတိုင်းကိုလုပ်တဲ့ quality တိုင်းဆက်သွားရုံပဲသူများချီးကျူးသည်ဖြစ်စေသူများကအတိမတ်ပြုသည်ဖြစ်စေမပြုသည်ဖြစ်စေဒါတွေကိုဟိုတွေးနေဖို့မလိုဘူးဆိုတဲ့စိတ်မျိုးတတ်နိုင်သလောက်ပေါ့နော်ဟိုကိုကိုကိုအားပေးရင်ရိုက်ထည့်ခဲ့တယ်နောက်တစ်ခါကျွန်မတို့လေအလုပ်တွေလုပ်ရင်ဒါကိုရဲ့ဒီအဲဘယ်လိုပြောလဲရုံးနေ politics တွေဒါမကဘူးပေါ့တခြားအပြင်ပပေါ့ကျွန်မတို့ဆက်ဆင်ရတဲ့သူဒီအလုပ်နဲ့ပတ်သက်ပြီးဆက်ဆင်ရတဲ့သူဥပမာ client တို့ customer တို့ရှိကြတယ်တချို့လည်းကောင်းတယ်ဆိုရင်လည်းဦးနှက်ကပြောသလိုပဲလူအမျိုးမျိုးစိတ်တွေဖြစ်တဲ့အတွက်ကြောင့်ကိုတွေ့ကြုံတဲ့လူကကောင်းတဲ့လူကြီးပဲတော့မလန်နိုင်ဘူးပေါ့နော်။ဟိုလူမျိုးနည်းနည်းကိုတို့အဆင်မပြေဖြစ်စေနိုင်တဲ့လူမျိုးတွေနဲ့လည်းတွေ့ရတာပဲ။အဲ့တော့တွေ့တဲ့အခါမှာလည်းအဲ့လိုပဲကိုဘလောက်လှုပ်ပေးပေးအဲကိုကအဆင်ပြေအောင်ပေါ့သူတို့တို့အဆင်ပြေမဲ့အရာလေးလှုပ်ပေးတယ်ဆိုပေမဲ့လည်းသူတို့စိတ်ထဲမှာကတခါတလေကိုပညာပြန်ပြချင်တာမျိုးတွေဒါကြမလဲအဝေနှမ်းဘဝမှာဖျက်ဆီးခဲ့ရတဲ့အတွက်ဒါကြီးကြုံခဲ့ရတာပဲ။အဲ့ဒီအခါမှာကိုကဘလို့ဖြစ်လဲဆိုတော့ငါဒီလောက်တောင်ငါ့ကိုဟိုပေါ့နော်ပြောချင်တာငါဘက်ကလည်းဒါရီသိနေတာပဲငါသူ့ကိုပညာပြန်ပြလိုက်မယ်ဆိုတဲ့စိတ်နဲ့စိတ်တွေရှိခဲ့ဘူးတယ်ပေါ့နော်နည်းနည်းဒါပေမဲ့အဲ့ဒီခါမှလည်းကိုကိုကိုပြန်ထိန်းရတာပေါ့လူဆိုတဲ့အတွက်မကောင်းတဲ့စိတ်ကတော့ဝင်လာတာပဲဒါပေမဲ့ပြန်ထိန်းတယ်ငါအဲ့လိုလုပ်လိုက်ရင်ဒါတနတ်စားပဲဖြစ်မှာပေါ့နော်ပြီးတော့ဟိုသူများမကောင်းလို့ကိုကသူများကိုပြန်မကောင်းဆိုသူနဲ့ကိုက level တူသွားမယ်လीနော်ဟိုသူဒီလိုလောက်တာကိုမကြိုက်ဘူးဆိုလို့ရှိရင်ဘာဖြစ်လို့ကိုမကြိုက်တဲ့အရာကြီးကိုကိုကပြန်လုံနေမှာလေသူကြောင့်မို့လို့ကိုရဲ့ကောင်းတဲ့ဒီ good intention လေးကပြတ်သွားနိုင်မဲ့အခြေအနေမျိုးပါဘာလို့ဖန်တီးမလဲပေါ့ကိုကနှစ်ခါရှုံးမယ်လीနော်သူကြောင့်မို့လို့ကိုရဲ့ကောင်းမွန်တဲ့စိတ်ကလေးပျောက်သွားမယ်ဆိုရင်ကိုကပိုရှုံးတယ်လို့ကျွန်မမြင်တယ်ဒါကြောင့်မို့လို့အဲ့လိုမျိုးကြုံကားတဲ့အခါမှာအဲ့ဒီအဖြစ်ပြက်တွေကိုတတ်နိုင်သလားသင်ခန်းစာယူတယ်သွေးအေးအေးနဲ့ဖြည့်ရှင်းတယ်တတ်နိုင်သလားပေါ့ကိုအတွက် negative တွေများပဲဆိုလို့ရှိရင်အဲ့ဟာနဲ့နည်းနည်းရှောင်နေလိုက်တယ်ပေါ့အရှောင်လို့မရဘူးတက်တက်တိုးလာတယ်ဆိုရင်လဲကိုယ်စိတ်ကိုယ်ကိုတက်နိုင်ဆုံးထိမ့်ပြီးတော့နောက်ဆုံးလူဆိုတဲ့အရာကိုကျမမကြည့်တော့ဘဲနဲ့ပေါ့နော်ကိုလှုပ်တဲ့အလုပ်ကိုပဲ focus ပို့လုပ်တယ်ဒီဟာကို तू ကြိုက်သည်ဖြစ်စေမကြိုက်သည်ဖြစ်စေ तू အတူအဖြစ်ပြောသည်ဖြစ်စေချီးမွမ်းသည်ဖြစ်စေငါလှုပ်တဲ့အလုပ်ကိုငါအကောင်းဆုံးလုပ်မယ်ဒါငါရဲ့ standard ပဲဒါငါရဲ့ quality ပဲဆိုတဲ့စိတ်မျိုးနဲ့အတက်နိုင်တဲ့လောက်စူးစမ်းခဲ့နေပေါ့နော်အဲ့တော့ဟိုနားပြောသလို
သူများကတော့ဒီလူတွေကတော့ဒီလိုမျိုးကိုစိတ်ထားလိုက်လို့ပြန်ကောင်းလာမယ်လို့ကျမမဆိုလို့ဒါဆိုသူကသူစိတ်နဲ့သူကိုလीเนาะသူတို့ကောင်းတာမကောင်းတာဒီလဲကိုနဲ့မဆိုင်ဘူးကိုဒီလိုစိတ်ထားလိုက်လို့သူတို့ကလည်းကိုပေါ့အမြင်ကြည်လာမယ်ကိုသူကကို negative ဖြစ်နေတဲ့အချိန်မှာကို positive ထားလိုက်တဲ့အတွက်သူ positive ဖြစ်သွားမယ်လို့မတွေးပါနဲ့အဲ့ဒါလည်းမျှော်လင့်ချက်ပဲအဲ့တော့အဲ့ဒါတွေကိုမတွေးဘဲနဲ့တတ်နိုင်သလားကိုအလုပ်ပေါ်ကိုပဲအာယုံစိုက်ပြီးတော့ကိုရဲ့ good intention လေးမပြောက်အောင်ကိုရဲ့အလုပ်အပေါ်မှာပေါ့နော်စေတနာရှိရှိဆက်လုပ်မယ်ဆိုရင်ကျမကတော့ယုံကြည်တာကအဲ့ဒီလောက်ကကိုယ့်ဘောအကျိုးပြုလာမှာပဲ။ဘာဖြစ်လို့ဆိုကိုယ့်ရဲ့ good intention လေးကကိုယ့်ရဲ့အတွင်းစိတ်တန်တန်ကိုကောင်းစေတဲ့အတွက်ကိုယ့်အလုပ်တရားပိုကောင်းလာဖို့ပဲရှိတယ်လို့ကျမယုံကြည်တယ်ပေါ့နော်။အခုဆိုရင်ကျမဘာပဲပြောကိုယ်ပိုင်လုပ်ငန်းလုပ်တဲ့အခါမှာလေဟိုတတ်နိုင်သလောက်ဒီလိုမျိုးစိတ်ပဲထားတယ်ပေါ့။ဘာဖြစ်လို့လဲဆိုတော့ဒီလိုဝန်ထမ်းဘဝမှာကျမဒီလို good intention လေးကိုဆွဲမြဲခဲ့လို့ဒါဒီစိတ်လေးထားခဲ့လို့ဒါကျမဝင်တဲ့ဘဝကနေပြီးတော့ရုံထွက်လာနိုင်ခဲ့ပြီးတော့ဒီကိုယ်ပိုင်လုပ်ငန်းလုပ်တဲ့အခါမှာလည်းအဆင်ပြေတယ်ဆိုတာဒီ good intention လေးရှိခဲ့တဲ့အတွက်ကြောင့်လို့ကျွန်မယုံကြည်တဲ့အတွက်ကြောင့်ဒီအခြေအနေလေးမပြတ်သွားအောင်တတ်နိုင်သလားဟိုကိုယ့်ရဲ့ good intention လေးကိုဘယ်ယာရင်နဲ့ပဲကြုံကြုံဘလို့သူမျိုးနဲ့ပဲကြုံကြုံတတ်နိုင်သလားကိုယ့်အရဲ့အလုပ်အပေါ်မှာအမြဲတမ်း good intention အပြည့်နဲ့ကျွန်မလုပ်ဖြစ်အောင်ပေါ့နော်စိတ်ကိုအမြဲတမ်းတော့ကိုယ့်ကိုယ်ကိုဟိုဆုံးပါတယ်ပေါ့နော်ဒါကြောင့်မလို့ဒီဥပမာလေးကိုကျွန်မဝင်မြပေးတာပါဘာဖြစ်လဲဆိုတော့ဒီ podcast တွေနားထောင်နေတဲ့သူတွေမှာလည်းအားလုံးကကိုယ့်ရဲ့အလုပ်အကိုင်းကြီးရှိကြတာပဲလीเนาะအဲ့တော့လူမျိုးစုံနဲ့တွေ့မယ်ကိုယ်စေတနာထားတဲ့အခါမှာဒီလိုမျိုးဟို negative တွေပြန်ကြုံရတဲ့အခါမျိုးတွေမှာဒါဘလို့ဖြတ်ကျော်ကြလဲဆိုတာကိုဒါကျွန်မကဝင်မြကြည့်တဲ့သဘောပေါ့နော်မတူညီတာရှိရင်လည်းကျွန်မတို့ဒီဟို comment မှာပဲဖြစ်ဖြစ်ဆွေးနွေးပေးနိုင်ပါတယ်ပေါ့နော်အဲ့တော့ကျွန်မတို့နည်းနည်းဆက်သွားမယ်ဆိုရင်ကျွန်မတို့အခုနောက်ထပ်example တစ်ခုအနေနဲ့ပေါ့နော်ကျမဒီနားစင် podcast လေးအကြောင်းလည်းပြောခြင်းနေပေါ့အဲ့တော့ကျမတို့နားစင် podcast ဆိုရင်အစအလုပ်တုန်းကဒါ awareness raising ပုံစံကိုကျမတို့သွားဖို့ရည်ရွယ်ခဲ့တာပြောခြင်းတာကတော့ဒီဟိုအမြင်ဖွင့်ပုံစံလိုမျိုးပေါ့ဒီမှာ domestic violence တို့နောက်ပြီးတခြားသောပေါ့ဒါလူသိနေတဲ့အကြောင်းအရာလေးတွေကိုဟိုဒီလို podcast လေးတွေကနေပြီးတော့ညီမနိုင်ငံလူငယ်တွေကြားထဲမှာနည်းနည်းပြင်အောင်လုပ်ကြမယ်ဆိုတဲ့ရည်ရွယ်ချက်နဲ့တော့စခဲ့ပါတယ်ဒါပေမဲ့အခြေအနေတွေအရလို့ဖြစ်သွားတဲ့အခါမှာကျမတို့ကျမတွေးမိတာပေါ့เนาะကျမတို့တွေးမိတဲ့အခါလူတွေဒီ awareness raising ကိုအခုချိန်မှာလိုအပ်နေတာမဟုတ်ဘူးလို့ကျမမြင်တယ်။ဘာဖြစ်လို့လဲဆိုတော့ကျမတို့တွေ awareness raising တွေကရုပ်တရက်အများကြီးဖြစ်လာတယ်။ Facebook တွေမှာလည်းအများကြီးမြင်ရတယ် social media မှာအများကြီးဖြစ်လာတယ်လို့လူငယ်တွေလည်းအများကြီးဒါအမြင်တွေပွင့်သွားတာတွေအများကြီးရှိလာတယ်ပေါ့เนาะ။အဲ့တော့ကျမတို့တွေဒီဥစ္စာကိုပဲဆက်လုပ်မယ်လား။နောက်ပြီးတော့အခုချိန်ကာလမှာလူတွေကစိတ်ပိုင်းဆိုင်ရာအရာအယံပင်ပန်းကြတယ်ဘလောက်ပဲဟိုကောင်းတယ်ဆိုတဲ့လူပဲပြောပြောဒီချိန်လေးဒီကာလလေးအထူးသဖြင့်ဒီ2021 2022ခု2023တော့လာပြီဘလို့လာမလဲမသိပေမဲ့လူတွေရဲ့စိတ်မှာအရင်တော့လို 100% ပြောရွှင်နေတာမဟုတ်တာတော့ကျင်းသေးတယ်ပေါ့နော်အဲ့တော့စိုးရိမ်စိတ်လေးတွေအနောက်ကဝင်နေတဲ့အများလို့လို့ကဟိုလူငယ်တွေဘဝမှာဆိုပို့ဆိုတယ်ကြောင်းမပြီးသေးတဲ့လူငယ်တွေရှိမှာသူတို့မှ struggle တွေကပုံများလာတယ်အရင်ကမတွေးထားတဲ့ struggle တွေကအများကြီးထွက်လာတဲ့အခါမှာစိတ်ပေမန်းကြရတယ်ပေါ့အဲ့တော့ကျမတို့ဒီ awareness raising တွေကိုလုပ်ရင်ရောတကယ်တော့ live လုပ်ဖို့မလွယ်ဘူးလေနော်။ဘာဖြစ်လို့လဲဆိုတော့ကျမတို့က awareness raising တစ်ခုလုပ်ပြီးွားလို့ရှိရင်ဒီမှာ supporting ဖြစ်ဖို့အတွက်ဥပဒေရှိလား။ supporting ဖြစ်ဖို့အတွက်ဘယ်အဖွဲ့တွေကကူညီပေးနိုင်လဲ။စသဖြင့်ကျမတို့ information တွေပေးဖို့လိုတယ်။အဲ့လိုမဟုတ်ပဲအမြင်ကြီးပဲသွားဖွင့်နေလို့ရောဘာမှအကျိုးမထူးလေနော်ကျမတို့အမြင်မှာ။အဲ့တော့ကျမတို့က awareness raising ကိုနည်းနည်း short လာပြီးတော့ဒါလူတွေပေါ့နော်ဒီနားထောင်နေသူတွေအတွက်စိတ်ပိုင်းဆိုင်ရာအရာခဏတာပဲဖြစ်ဖြစ် အစင်ဟိုပေါ့နော်နားထောင်လိုက်တဲ့အချိန်မှာနည်းနည်းလေးအကျိုးကျေးဇူးလေးတစ်ခုခုပေါ့ဒါတွေးစရာလေးရသွားမယ်စိတ်အေးချမ်းမှုလေးနည်းနည်းရသွားမယ်ဆိုလို့ရှိရင်ကောင်းမယ်ဆိုတော့ဟို good intention လေးနဲ့ပေါ့ကျမတို့ရှေ့ဆက်လုပ်ခဲ့တာဖြစ်တယ်တကယ်တော့ပထမမူလရည်ရွယ်ချက်အစ်စ်ကတော့ awareness raising ဘက်ကိုအဓိကသွားဖို့ပေါ့နော်အဲဒါပေမဲ့လုံးဝအခြေအနေပြောင်းသွားပြီးတဲ့နောက်မှာအခုဆိုလို့ရှိရင်တော့ကျမတို့ကဒီလိုမျိုး run and thoughts လေးတွေနောက်ပြီးအခုလိုမျိုးဆွေးနွေးတဲ့ဒီပုံမှန်ကြားမှုနေကြအကြောင်းအရာလေးပဲဒါပေမဲ့ဒါလေးတွေကိုဟိုတယောက်နဲ့တယောက်ရင်းရင်းနှီးနှီးထိုင်ပြီးစကားပြောတာကိုနားထောင်နေသလိုမျိုးလေးရင်းရင်းနှီးနှီးကိုပြောမဲ့နားထောင်မဲ့သူရှိတဲ့ပုံစံမျိုးလေးနဲ့အဲကျမတို့သွားမယ်ဆိုတဲ့ဥစ္စာနဲ့ရှေ့ဆက်ခဲ့တယ်ပေါ့နော်နောက်တစ်ခါကိုကိုတိုင်းလည်းဒီ awareness raising ကိုတိတ်ပြီးအရင်ကြီးမယုံကြည်ရဲဘူးပေါ့နော်ဘာလို့လဲဆိုတော့လောလောဆယ်မှာဘာမှကိုဒီဘက်က supporting ပေးနိုင်မယ်ဦးနာပြောတဲ့ information တွေမှမရနိုင်တော့တာအဲ့တော့ကျမပို့ပို့ပြီးတော့ဒါအကျိုးရှိမယ်လို့အခုချိန်ကာလအတွက်ကိုက်ညီမယ်လို့ထင်တဲ့ဟာလို့ကျမတို့လုပ်ခဲ့တယ်ပြောမယ်ဆိုဒါဒီကျမတို့ရဲ့ဒါ good intention လို့ပဲဆိုရမှာပေါ့နော်
အဲ့ဒီခါမှာလည်းဒါကြိုက်တဲ့သူလည်းရှိမယ်မကြိုက်မဲ့သူလည်းရှိမှာပဲဟိုကျမတို့လာပြောတဲ့ခါမှာတော့ positive ပဲပြောပဲဆိုမှမကြိုက်တဲ့သူကမပြောဘူးပဲရှိတယ်ဘယ်နားထောင်မလဲပေါ့နော်ဒါအဲဒီလိုမျိုးရှိနိုင်တာပဲဒါပေမဲ့ကျမတို့ကဒီဥစ္စာကိုလူကြိုက်ပါစေဆိုတဲ့အာသူများဘလို့ဖြစ်ပါစေဆိုတဲ့မျှော်လင့်ချက်ထက်စာလို့ရှိရင်ဒါဒီလိုလေးတော့လုံလိုက်တယ်အာတခုခုဖြစ်သွားဟိုအဆင်ပြေသွားပါစေပြီးတော့ကိုယ့်ရဲ့ podcast ကြောင့်လည်းဘယ်သူမှမထိခိုက်နိုင်လောက်ဘူးဆိုတဲ့ဟာမျိုးလေးကိုပဲကျမတို့ယူဆခဲ့တယ်ပေါ့နော်အကြောင်းမလို့လည်းဒီ podcast လေးကအဲ့ဒါလေးနဲ့အကြောင်းမလို့ဆက်ပြီးရှင်သန်နေတယ်အားပေးတဲ့လူတွေကလည်းအဲ good intention လေးတွေနဲ့ကျမတို့တွေဆက်လုပ်အောင်အားပေးကြတယ်ပေါ့နော်ဒါကြောင့်မလို့အချင်းချင်းဒီလိုစေတနာနဲ့သွားတဲ့အခါမှာအရာရာတိုင်းကကျမထင်တာတော့ agent နေပေါ့နော်ဟုတ်ကဲ့ပါအဲ့တော့ကျမတို့ကပြောချင်တာကအဲ့တော့စေတနာနဲ့ကိုယ့်အလုပ်ကိုကိုဘာလုံးလုံးပေါ့နော်တတ်နိုင်သလောက်ကောင်းတဲ့အလုပ်တွေပေါ်မှာဆိုလို့ရှိရင်စေတနာလေးနဲ့ထားပြီးလုပ်မယ်ဆိုလို့ရှိရင်ဒီအလုပ်ကကို့ပေါ်တနည်းနည်းနဲ့တော့အကျိုးပြန်ပြူးလိမ့်မယ်ပေါ့ဒီအကျိုးကြီးကြောင့်လုပ်တာတော့မဟုတ်ဘူးဒါပေမဲ့အကျိုးပြန်ပြူးမယ်ဆိုတာလည်းကျင်းသေးတယ်ဒါပေမဲ့လူတွေအပေါ်ကိုလုပ်ပေးလိုက်တဲ့အရာကိုလက်ခံတဲ့သူတွေပေါ်ရရှိတဲ့သူတွေစီကနေငါ့ကိုတော့ဘာပြန်လုပ်ပေးပါစေအငါ့ကိုတော့အတိမတ်ပြူပါစေဆိုတဲ့စိတ်ကိုထားပြီးလုပ်မယ်ဆိုရင်တော့ကိုယ့်ရဲ့စေတနာအဖြူရောင်လေးကအယောင်တွေစွန်းသွားစေနိုင်တာမို့လို့အဲ့ဒါလေးကိုလည်းဒီနှစ်သစ်မှာပေါ့လေအဲတတိထားစင်ကျင်စေခြင်းနဲ့အဲ့တော့ဟိုစေတနာကိုညံနေရှင်ထားပြီးတော့မျှော်လင့်ချက်တွေကိုတတ်နိုင်သလောက်ဟိုရှော့ဖို့ပေါ့နော်ဟိုကိုလုပ်တဲ့အလုပ်ပေါ်မှာမျှော်လင့်ချက်ရှော့ဖို့ပြောတာမဟုတ်ဘူးဒီသူများရဲ့သူများဆိုတဲ့အရာတွေသူများရဲ့အမြင်ဘယ်လိုရှိမလဲသူများဘာပြန်လုပ်ပေးမလဲဆိုတဲ့အရာတွေအပေါ်မှာအဲတတ်နိုင်သလောက်ဒီမျှော်လင့်ချက်တွေရှော့လိုက်မယ်ဆိုလို့ရှိရင်ကိုယ့်ရဲ့ဒါလုံးနိုင်စွမ်းအားဒီရောကိုယ့်ရဲ့စိတ်စေတနာလေးတွေရောပို့ပြီး strong ဖြစ်လာမယ်လို့ကျွန်မမြင်ပါတယ်အဲ့တော့နှစ်သစ်မှာလည်းအားလုံးဒါကိုယ့်ရဲ့ဒီ2023မှာလည်းပေါ့နော် plan တွေကိုအဲချပြီးပြီးချထားကြပြီးပြီးလို့လည်းထင်တယ်အဲ့ဒီ plan တွေအတိုင်းလည်းဒီ January ကနေစပြီးတော့လုံဆောင်နိုင်ကြပါစေအဲတကယ်လည်းအောင်ဟိုပေါ့နော်ကိုချမှတ်ထားတဲ့ရည်မှတ်ချက်တွေအတိုင်းလည်းအဲသွားနိုင်ကြပါစေလို့လည်းအဲဒီ podcast ကနေနှစ်သစ်ဆုတောင်းလေးတောင်းပေးလိုက်ပါတယ်အခုလိုနားဆင်ပေးတဲ့အတွက်လည်းကျေးဇူးများကြီးတင်ပါတယ်ရှင်